Lobha. Lobha. Dethi. Dethi. Moha. Moha. Era Bakolom. Era Bekemarom. Bekemakanjin Ladong. And Menore. Menogan Maguse. Bekemakanjin Ladong. Era Guse. Because of Menore of Wire. Menore Mada Dechi Sidao. Loba Dechi Moha. Loba Dechi Moha Bema Sidong. Menogan. Menogan Asara Beharong. Beza. Beza Dechi No. Ua Guno. Menogan Dido Sien. Dibu Hadia Dido Ade. Menogan Ago. Gogo Namate. Menogan Ega Mesa Dechi Mishibulang. Era Namate. Dumate. Dumat bila sekap yore. Setwe re. Tante yaro, baro, nyaro, sora gale, eri menogam re. Mokulang? Menogam da mesi ba? Menogam da mesi ba? Pari si medong. Tamatiti. Oba uso ba? อะไรก็ว่ากูเส้นเจน่ะมโนกรรมมันสิรอบาลีสิมันรู้กังอ่ะโอ้โหเดี๋ยวกังอ่ะดอกไก่กังมันสิรอมโนกรรมว่าเราคู่รู้กังอกรู้กังเลยไปแก้บาลูมโนกรรมเนี่ยมาบาลีอะไรอะไรมันไอ้บาลู มโนกรรมงาลุกทารุองค์เอาล่ะมโนกรรมอะไรสิ่งใดก็ไม่สาธิตอย่าบ้าเนี่ยมโนกรรมเนี่ยบ้าบ้าเลยไอ้กังโง่ยังตียังนะตัวกังโง่ไม่ได้เป็นตัวยาดีที่เนี่ยกูวันนี้มากังเนี่ยมีสิบวันที่เดียวใช่ไหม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 ใช
กถาวาเนี่ยที่ตรงนี้บาวาสะใสๆนี่ล่ะเยเตียนน่ะสัตว์แต่สกาเนี่ยที่หาไปပြောတယ်ติเมหาวาลีบาลีก็ไม่ပြောหูปกละลกีสกาลีบาลีนายมาอุดรนั้นก็กูอ่ะวุจิฉินเนี่ยหลูดิบาลุฉินเนี่ยหลูดิโนนิพพานยัคฉินเนี่ยหลูดอกครับนิพพานยัคฉินนิพพานก็แลไอ้โลภะทิฏฐิโมหะโซ่แล้วดิฐิไม่ရှိရင်แลนิพพานยောက်တယ်โซซั้นดิฐิไม่ရှိရင်แลนิพพานยောက်တယ်ဘိဇာမရှိရင်လည်းလောဘနိဗ္ဗာန်ရောက်တယ်ဘိဇာလောဘမရှိရင်လည်းနိဗ္ဗာန်ရောက်တယ်အဲဗျာပါဒမရှိရင်လည်းနိဗ္ဗာန်ရောက်တယ်အဲဒါမနောကမရှိရင်နိဗ္ဗာန်ရောက်တယ်ဘယ်နိဗ္ဗာန်ပဲဘယ်ဝေးတုံးကိုမနောကကိုထဲမှာပဲရှိနေတာမနောကရေကောင်းထဲမှာလည်းနိဗ္ဗာန်အဲတော့အမကဓမ္မ ानु ပဒနာကမနင်းစပဇာနာတိလို့လာတယ်ဘယ်လိုလာတော့မင်းသာသာသာတိမင်းသာမနောဒွာရဆိုပေးလေရတာပဲမင်းသာမနောဒွာရကိုလီမင်းသာဒွာရကိုလီဒါမနောကဒွာရဖြစ်သွားပြီတော့မနောဒွာရနဲ့ဒွာရကြတော့မနောဒွာရကာယဒွာရဝစီဒွာရမနောဒွာရအဲ့ဒါတော့ဓဝရတော့မှလွတ်မြောက်ခြင်းအကျိုးငါနဲ့အဲ့ဓဝရကြအဲ့လိုဆိုတယ်ဒီကတော့ကာယကံဇီကံမနောကံတပ္ပဒေါဒခတိနောပြစ်တော့မှလောက်ပါလေခြင်းအကျိုးငါလို့ဒီလိုမူရင်းနဲ့အဲ့လိုပါတာကိုယ့်ကိုယ်ကအရှာတွေကဘူးတွဲနေကိုယ်မနောကံကိုရှာရတယ်ဘယ်ရှာမလို့ကိုယ်မနောကံကိုရှာရတာမနောကံသာငြိမ့်လေပါမနောကံသာငြိမ့်ပြီးတော့ကောသူမနိဗ္ဗာန်ရှိသတိအဲမနောငြိမ့်လို့ရှိနိဗ္ဗာန်ရှိနေတာပဲ
มันก็กันไปแท้มาจี้ตรงมันก็กันม้วนเนี่ยมาเลยมันก็ไปซีก็ด่าตรงไอ้มันก็กันตัวเม็ดสีปอกหน้าปอกนิ้วปอกไอ้นี่ก็เสียได้မျက်စိပေါက်ကကလူတွေမမြင်ဘူးလားမမြင်ပါဘူးခင်ဗျာနားပေါက်ကလူစကားတန်နေမကြားဘူးလားမကြားပါဘူးခင်ဗျာနှာခေါင်းပေါက်ကလည်းလူတွေမရှိဘူးလားမရှိပါဘူးခင်ဗျာအဲလူတွေကဘယ်မှာရှိဆုံးနှာခေါင်းပေါက်မှာရှိသလားမနှောမှာရှိသလားမနှောမှာရှိပါပါခင်ဗျာကလေးတွေဆိုတာဘယ်မှာရှိသလဲမနှောမှာပါခင်ဗျာမျက်စိကဆော့တာမြင်ရောနေ့ကဘာဝင်မြင်သရုံဆော့တယ်ဆိုတယ်ဟိုကာယကံဝစီကံမနောကံငါပဲမလို့ဘူးဆော့ရင်ဘယ်သူကဆော့အောင်ကာယကံဝစီကံကလေးတွေဆိုဆော့ရမို့လားမအေးကြီးကမျက်စိကမြင်ရောကလေးတွေကဆော့ရောလင့်ကြမယ်လဲလုတ်ရောအဲဒီရင်တွေတုံးသွားမတုံးဘူးလားရင်ကဘယ်ဟာရတော့အဲမနှောတော်လာရတယ်အဲအဲအချို့များဟိုမကောင်းတဲ့ကျိုးဆက်ချတာမြင်လာနဲ့ပဲထိတ်လန့်ပြီးတေရောလူစိတ်စိတ်ညစ်တာနဲ့ကျိုးဆက်ချတေရောအဲ့ဒါကြီးမြင်လာနဲ့ပဲတခါတခါတတ်သေးပြန်ရောမြင်လာနဲ့ပဲအနိစ္စသူကရောက်သွားတယ်ခရုဆိုင်ဒါလေးကိုမျက်စိမြင်လာပြီနဲ့ခရုဆက်ရတယ်လက်တော်ဘုရားကတော့တန်ဝရတယ်သက်ခုသက်ခုံတည်းရေတံဝရံအပိစိသက်ခုံတည်းကိုစောင့်ပါမှာနိယတဘကလည်းဒီလိုပဲမျက်စိကမျက်စိကမြင်မှန်တာမြင်တာမဟုတ်ဘူးမျက်စိကဘာမမြင်တော့မှန်တာမြင်တာမဟုတ်ဘူးအဲ့ဒီတည်းကမျက်စိကလည်းအာတဝရှိနေတယ်ဒါကြောင့်ဗဇက်ဗဇက်မျက်စိကရှိတော့ဗဇက်ကလည်းရှိပြန်ရောကိုကအတော်လုပ်ချင်တဲ့လူလေအတော်လုံမှလည်းအတော်ကငဘောကမရှိပါဘူးရှိနေတယ်ဆိုပြီးပဲရတဲ့ဟာမျိုးလည်းမဟုတ်ပါဘူးနာမအတော်ရှိတယ်လို့မို့အတော်ကအဲ့ဒီလိုမြင်လိုက်ကြားတဲ့ခလေးခါမှရှိလာတယ်မနှောတဲ့ကကြံလိုက်တဲ့ခါမှကလေးလေးကထောင်းနေပြီအိမ်မော်လည်းလိတ်ကြပြီကဲအုံနောက်ကလေးပြက်သွားပြီကုလို့မရဘူးဆိုလို့ရင်ခါတဲ့နေကြတော့ကရောက်သွားလားအမြဲတမ်းရှိနေတယ်လို့မယူပါဘူး forever ခေါ်တာအမြဲတမ်းရှိနေတယ်လို့ငါမှာဆိုလို့ရှိရင်အဲငဘောတော့ကလည်းငါမှာဆိုတော့အစွဲရကငါမှာဆိုတော့အဲ့ဒီငါကြီးကအမြဲတမ်းရှိနေတယ်လို့ဖြစ်ရဲ့စိတ်မာလို့ဆိုလိုက်လို့ရင်အဲအမြဲတမ်းရှိသေးလားမရှိပါဘူးခင်ဗျာငါမာဆိုတော့အမြဲတမ်းမရှိဘူးလားမရှိပါဘူးခင်ဗျာအာငါဆိုရင်အမြဲတမ်းရှိနေတယ်ဒါကြောင့်ငါမလုံနဲ့လို့ဆိုတာပေါ့စိတ်မာဆိုလို့ရှင်ဖြစ်သေးလားဖြစ်ပါခင်ဗျာမနှောမာစိတ်မာစိတ်မာဆိုရင်ဘုလူဆိုတဲ့တော့မနှောမာငါမာဆိုရင်တော့ဘုလူဆိုတဲ့တော့အဲအဲ့လိုဖြစ်သွားတယ်အစွဲကွာအစကွာငါမာဆိုစမ်းငါမာဖြစ်တလားစိတ်မာဖြစ်တလားစိတ်မာဖြစ်တာကိုငါမာဖြစ်တယ်လို့မဆိုဘူးလားဆိုစမ်းဆိုပါတယ်ခင်ဗျဖြစ်တာကဘုလူမာဖြစ်တဲ့တော့ญาติเห็นว่าบรรดุมาဖြစ်တယ်တော့စိတ်မှာဖြစ်တာငါမှာဖြစ်တာပဲငါမှာဖြစ်တာကငါမှာဖြစ်တယ်ငါကြားတယ်ဒီလိုလုပ်တာမဟုတ်ဘူးလားဖြစ်တာလေးကိုပဲအယူကမမနေဘူးလားမှန်ပါဘူးအဲဖြစ်တာလေးမမားလို့ရှိရင်မမှန်ဘူးလားမှန်ပါဘူးအ
ဲအဲ့ဒီလိုအဲ့လိုကိုကိုကိုဘူးဆက်ရမယ်ဟောငါဘာလေးမေ့နေခဲ့ပြီမေ့နေဘယ်ဘယ်လိုမေ့ရတော့စိတ်ကောင်းပြီပြောငါမှာမေ့တယ်ငါကိုပြောတယ်ဘယ်လိုပြောတော့ငါကိုပြောတယ်ရှင်းရှင်းဘယ်လိုပြောတာတော့နာကိုပြောတာနာမရှိတဲ့တရားကြီးကိုပြောမလားဒီကလေးတိုင်းကြီးလေနာမရှိတဲ့ကလေးတိုင်းကြီးစကားပြောပြဘယ်လိုတရားဆိုအဲ့လိုသိတာတရားသိတယ်ဆိုအဲ့လိုသိတာအခုငါမှမဟုတ်ဘူးဆိုတော့စိတ်မှဖြစ်တာမှန်သိတော့အဲ့ဒီငါဆိုတဲ့ဒိဋ္ဌိကရှိသေးသလားရပါဗျာဥမာຢາກဖြစ်တယ်ဆိုတော့ငါမှာဖြစ်တယ်လားစိတ်မှာဖြစ်တယ်လားစိတ်မှာဖြစ်တာပါဘုရားစိတ်မှာမဖြစ်ရင်ဘာဖြစ်ကြုံမတော်မှာဖြစ်တာအာတဘောမရှိတော့ဘူးမရှိတော့ဘူးအဲ့ဒါလေးကွာနေတယ်လူတွေလူတွေအာစိတ်ဆင်းရတာဘယ်မှာဆင်းရတော့စိတ်မှာဆင်းရတာပါနာမဆင်းရဲကြလားစိတ်မဆင်းရဲကြလားစိတ်မဆင်းရဲပါဘူးအဲ့လိုမှကိုဆင်းရဲကိုပယ်နိုင်တော့ဘူးဘောဆင်းရဲကိုငါမဆိုတော့တတလုံးဒီကိုကြီးရင်ဒီငါကြီးရှိနေငါမနဲ့ဆိုတော့သူဆင်းရဲပြောက်ပါမလားပြောက်ပါပါဘုရားဟောစိတ်မဆိုတော့တော်တော်ကြာပြောက်ကွာစိတ်ဆင်းရဲတယ်ဘယ်သူဆင်းရဲတဲ့တုံးစိတ်ဆင်းရဲပါဘုရားအဲမြတ်စွာဘုရားတို့မှာစိတ်ဆင်းရဲတာမရှိဘူးဒါလေးပဲပြောစရာရှိတယ်ဓကမာကြီးတို့ဘာတွေရှိနေသလဲစိတ်ဆင်းရဲနေတယ်စိတ်မဆင်းရဲဘူးလားဆင်းရဲတယ်ဓကမာကြီးတို့မှာစိတ်ဆင်းရဲနေတယ်အခုဘာမလို့ဆိုရလို့ရှင်ဘယ်သူခံပြင်းသလဲမခံပြင်းရပါဘူးဆိုတော့ခံပြင်းရနေတယ်လို့ဆိုပေါ့မခံပြင်းမှပြောလို့ဆိုလည်းမရှိရဘူးဟုတ်ကဲ့လားမှန်ပါဗျာအဲ့ဒါလေးပြင်ပေးလိုက်ရုံပဲငါမှာဖြစ်တယ်ဆိုတော့ငါကြီးရတဲ့သမှုရိယာကြီးဖြစ်တာကြီးရတဲ့ဒုက္ခကြီးဖြစ်သွားတယ်ငါမှာဖြစ်တယ်ဆိုစမ်းငါမှာဖြစ်တယ်ငါမှာဆိုရလဲသမှုတရားကြီးဖြစ်တယ်ဆိုတာဒုက္ခအဲငါမရှိရင်အဲ့ဒီငါမှာဖြစ်သေးလားမဖြစ်ပါဘူးဗျာအဲ့အဲ့ဒီလိုကြီးတွေအဲ့လိုကြီးတွေဟိုကိုကိုဖြစ်တာလေးတွေကိုဂရုစိုက်စိုက်နေလိုက်ရင်သိတယ်ဟိုဂရုကမစိုက်လို့ကိုဖြစ်တာဂရုမစိုက်လို့သူများကြီးတဲ့အာယုံကစိုက်ဟုတ်ကဲ့လားကိုယ်ဖြစ်တာကိုအာယုံမဆိုင်ဘူးသူကဖြစ်တာအာယုံဆိုင်တော့အဲလောဘဒေါသတွေဖြစ်လာတယ်အဲ့ဒါသူကနဲ့ကိုစဉ်းစားပါတော့သူကနဲ့ကိုဖြစ်နေတယ်ရူပေသပဇာနာတိရူပေသပဇာနာတိရူပေသယူပါယုံလို့ကိုလီရူပေသယူပါယုံလို့ကိုလီပဇာနာတိတိဤပဇာနာတိတိကဲသူတကားဆိုယူပါယုံကသူတကားလားယူပါယုံပါဗျာဟုတ်ပါဘူးအဲ့လိုသူဆက်ရမယ်မျက်စိနဲ့မြင်တာပါတော့ယူပါယုံပါဗျာဒါကြောင့်မျက်စိမြင်တုံယူပါယုံလို့ဆိုတော့မက်စီမင်းဒါတူတကာပြဲ့သွားတယ်မက်စီမင်းဒါတူတကာမက်စီမင်းဒါတူတကာအဲဒိဋ္ဌိဖြစ်တည်းဒိဋ္ဌိဖြစ်တည်းဒိဋ္ဌာတဝခေါ်သွားတယ်မက်စီမင်းဒါတူတကာလို့ဆိုရင်ဒိဋ္ဌာတဝဖြစ်သွားတယ်မက်စီမင်းဒါတူတကာမက်စီမင်းဒါတူတကာဒိဋ္ဌာတဝဖြစ်တည်းဒိဋ္ဌာတဝဖြစ်တည်းမသိမင်းလားသူကလို့ဆိုတာဒိဋ္ဌိဖြစ်သွားတယ်
လာကြောင့်သက္ကုံရပဇာနာတိတဲ့ဘာတဲ့တော့သက္ကုံပဇာနာတိအဲယူပေသပဇာနာတိယူပေသပဇာနာတိအဲဒါရှိအဲဒါလည်းမှတ်မှာစိုးစိုးပြီးအဲဒါတိတာကဘာတော့သမ္မာဒိဋ္ဌိဝိသသက္ခုသက္ခုမှမတိဘူးသူငါလို့ပဲတိနေဘာလို့ခေါ်တော့ဝိသဟာမိစ္ဆာဒိဋ္ဌိအဲအဲ့လိုဖြစ်သွားတယ်မိစ္ဆာဒိဋ္ဌိဆိုဘယ်ကံတော့သောတာပန်ပါဗျာအဲ့ဒီကံမရှိပြန်တယ်နိဗ္ဗာန်ရောက်ပါပဲအဲ့ဒီမနောကံပါပဲဗျာမနောကံကကုသိုလ်အကုသိုလ်တွေမဖြစ်ဘူးလားဖြစ်ပါရဲ့ဗျာကာယကံစီကံမနောကံလည်းမဖြစ်ဘူးလားဖြစ်ပါရဲ့ဗျာกายกังสีกังมโนกังตัปปะโทสะขะเต็นတော့อเป็ดไม่ရှိยังนิพพานไม่อยากพูล่ะเอกุลิมาลาจิอ่ะบาปุโลตีไล่ละลืมไม่ရှိดาโรตัตตะนิพพานตันจุโลโลบะพะยาหืมเมตตาเจติอาปานาติปาทากัจจุโนนะตุงาไม่ใช่จ้วนหล่นเลยล่ะไม่จ้วนหล่นครับเอ้อนั่นต้อจะปัจจุบันผิดไปขันญ์น่ะเบิกละตรงมโนกันนาดอ๋อผู้กว่ากูกลุไสกูดูเด้ตึกขันธ์เนี่ยตัวเราหานิพพานยกกว่าตึกขันธ์เนี่ยสรอกไอ้เราติไปอ่ะมะเนาะครับพะยาติไปอ่ะกายกรรมสีกรรมไม่มาหรอกกูมโนกรรมก็ไม่มาหรอกกูไอ้น่ะตัปปะโทสะสรอกกายกรรมมาวะสีกรรมมามโนกรรมมาหรอกกูขอเด้ตัปปะโทสะสรอกบาขอตรงกายกรรมสีกรรมมโนกรรมมาหรอกกูขอบาเด้အဲ့ဒါတပ္ပတော်တာခတိန်တော့အပြစ်တို့ခိုးဆိုတော့အဲ့ဒါကြီးပြောက်မှမနောကံပြစ်တိပလားတိပါဘုံကာယကံပြစ်ဝစီကံပြစ်ကတော့အဲ့ဒီမနောကံပြစ်ကလာတာဟုတ်မနောကံပြစ်ကသူငါဖြစ်နေတယ်ပြီးတော့အဘိဓါဆိုတော့လိုခြင်းတယ်ပြောခြင်းတယ်ကြံခြင်းတယ်ပြဘာဒကြတော့စိတ်ဆိုးတယ်စိတ်တိုတယ်ဟောသူတွေမှာဖြစ်နေတာကိုပြောရတယ်တရားဆိုတာအဲ့ဒါမှဖြစ်တော့မှဟာနာပေါ့အဲ့ဒီမနောကံလေးကမနောတဲ့မှာမနောကံတော့မနောဓာရပေါ့သက္ခုဓာရအကြည်ကသက္ခုဓာရအကြည်ကမုခသက္ခုခေါ်ရသည်မုခသက္ခုခေါ်ရသည်ဗျာအကြည်လေးကိုဘာခေါ်တော့သက္ခုခေါ်ပါလေခင်ဗျာအဲသက္ခုလို့အဲသက္ခုံးဇပဇာနာတိသက္ခုံးဇပဇာနာတိမျက်စီလို့သိရမလားငါလို့သိရမလားမျက်စီလို့သိရပါမယ်ခင်ဗျာအဲ့တရားဟောကအဲ့ဒီတိုင်းပဲဟောအတိကမလွဲဘူးလားလွဲငါလို့တိမျက်စိမင်းလားဟုတ်မျက်စိမင်းလားဘယ်လိုတော့တိကြတော့သက္ကုလို့တိရပါမယ်ခင်ဗျာငါတို့တိရင်ဘယ်ရောက်သွားတော့မိစ္ဆာဒိဋ္ဌိရောက်နေမနောကံရောက်မနောကံတော့အဲ့ဒီမနောကံနဲ့ပယ်လိုက်လို့ကြီးလဲဒါပထမတန်းဖြစ်သွားတာပဲမနောကံသဘောစီကငါနောက်မနောကံပြီးမှပฏิကံအဲစကားပြောတာကပฏิကံသူ့ရင်ကဘယ်သူမနောကံပါဘုရားအဲအဲ့ဒါမြန်လွန်းတယ်အဲခင်းဆိုင်ဖြည်းဖြည်းဘုရူပေသအခင်းတော်ကိုဒီယူပေသအခင်းတော်ကိုဒီအခင်းဆိုတာကဟောအခင်းကအရေးပဲရှိတော့တယ်အလင်းကြောင့်ဒီအခင်းကဖြစ်တာ哦အလင်းကအရေးထိုးတာ哦မဟုတ်ဘူးလားဟုတ်ပါဘူးအလင်းမရှိရင်အစိမ့်တို့အနီတို့ဝါတို့ရှိသေးလားမရှိပါဘူး
အကုန်အမဲရဖြစ်တယ်အဲ့ဒီအလင်းကြောင့်အခြင်းဆိုဘာမရတော့အလင်းရောကိုမရပါတဲ့အဲ့ဒါသူကြီးလည်းဖြစ်နိုင်သလားသူကြီးလည်းမဖြစ်နိုင်ပါဘူးအဲ့ဒါကိုအနတ္တလို့ခေါ်တယ်အဲ့ဒါပြီးတော့အချင်းကဘာမိရတဲ့တော့အနေရောက်ကိုမိရပါဘူးဘာဘုတ်ကိုမိရတယ်မဟာဘုတ်ကလည်းဘာကိုမိရတော့သူချင်းချင်းမိရတယ်အချင်းချင်းမိရတဲ့ဟာကဟိုတစ်ခုနဲ့တစ်ခုကျေစုပြုသမားအညမညခေါ်တယ်တစ်ခုနဲ့တစ်ခုကျေစုမပြုဘူးလို့ဆိုရင်သဟာဇာတလို့ခေါ်တယ်အဲ့လိုမဟုတ်လားအဲ့လိုမှတ်တာဟုတ်ကဲ့လားရင်းမိလားဟိုမှာတစ်သားกว่า3ช่อง3ช่องထောက်တယ်ဆိုလို့ရှိရင်တစ်ခုနဲ့တစ်ခုမိရမှာဒီလေးထောက်အဲတစ်ခုနဲ့တစ်ခုမိရရင်အင်းရအင်းရပါတစ်ခုနဲ့တစ်ခုမိရဘူးဖြစ်ုံလားဖြစ်တယ်ဆိုရင်တတ်တာပါအဲ့လိုဒါအစားတာပေါ့တယ်စိတ်နဲ့ယုတ်ဆိုရင်ဒီလက်နဲ့ပုတ်လိုက်လို့ရှိရင်အဲ့ဒီစိတ်နဲ့ယုတ်ပါစိတ်တစားယုတ်ပါသဟာစာအဲ့လိုခေါ်တယ်စိတ်မရှိပါရင်ပုတ်တာရှိသေးလားပုတ်တာမရှိပါဘူးလုတ်တာမရှိတော့ဘူးအဲစိတ်မရှိပါရင်လဲသိုးတာရှိသေးလားသိုးတာမရှိပါဘူးအဲ့ဒါဂရုစိုက်ဒါကတကယ်ဒီခန္ဓာမှာဟိုအာတဝကလည်းကုန်တာကိုအဲ့ကြောင့်မက်ဆာဘဲကတိခံရတယ်တဲ့ခေါ်ရပိတ်ဆိုးရတယ်တဲ့ပြီးတော့ပဋိသင်္ခာယောနိတော့ဆင်ခြင်ရတယ်တဲ့အဲ့ဒါအာသဝကုံနဲ့နှီးတပ္ပတဝတုံးမှာအာသဝကုံနဲ့နှီးနေဘုဒ္ဓကမာကြီးတို့မျက်စီတွေကိုရောရောဟာပိတ်ဆိုးနားပိတ်ဆိုးတံရံပိတ်ဆိုးခြင်းတို့စောင့်စည်းခြင်းတို့နှုတ်ကိုလည်းစောင့်စည်းရတယ်အဲ့ဒါတံဝရပြောချင်တိုင်းမပြောရဘူးအဲ့ဒါစောင့်စည်းရတယ်ဇက်ခတိသကုံတရိယံသကုံတရေခောဆိုရင်ဇက်ခတိနဲ့တွားဆက်တယ်စောင့်စည်းဤသကုံတရိယေသကုံတရိယေလို့ဆိုလိုက်ဆိုရင်နှိုက်လို့ပေးရင်တံဝရစောင့်စည်းခြင်းတို့အာပိစတိရောက်ဤအဲ့လိုမှဆက်တယ်ဇကားမှာလည်းအဆက်ဆက်ရှိတယ်အဲ့လိုမှသာပြောချင်တိုင်းမြင်တိုင်းမပြောရဘူးဟုတ်ကလားຢາတိုင်းလည်းမပြောရຢາသွားလို့ရှိရင်အချို့ကြတော့နားလေးတယ်မနားလေးတယ်မသိချားတယ်ຢາရင်ကြားကမြရတယ်မောင်ပစင်ဘယ်လိုနေတော့ຢາရင်ကြားကမြရရှိတယ်စိတ်ကလေးနားနာထားတယ်မိုးချင်းတန်လေးနှက်တန်လေးဘာတန်လေးမျိုးစုံပေါ့ຢາລະမောຢາລະຢາລະດີမိုးချင်းတန်နေຢາລະຊິຍັງວົນຍົກຕັນနေຢາຍິນໄດ້ກະອຸດະຊະອະຕາອຸດະຈອງຜິດແດອະຕານັດຕັນနေວ່າດີຢາລະຊິດາສິດຈອງຜິດແດອະຕາເອລະຄວ້ແລະຄວ້ແລະຕົກຂົ້ງຕາດີວ່າດີຢາລະຊິຍັງດາສິດຕະປິສຍາອຸດະຊະອະຕາခိုင်းနံနဲ့ဘုံနံလေးရလို့ရှိရင်ဒါစိတ်ကြောင့်ဖြစ်တဲ့ဥဒုအတာစိတ်တောင်ကြောင့်ဖြစ်တဲ့ဥဒ္ဒဇအတာနဲ့အဲ့ဒါလိုအတန်လေးအတန်ခွဲတော့ကသူတွေငါတွေရှိသေးလားသူတွေငါတွေမရှိပါဘူးဗျာသူတွေငါတွေရှိတော့မဆောင်သီးနိုင်ဘူးလားဟုတ်ရဲ့စကားလည်းဆောင်သီးရအတန်လည်းဆောင်သီးရဆောင်သီးဆိုတာကအဲ့လိုမပြောဘဲနေနိုင်ရခဲတာကမှဝစီကံခေါ်တာတရားဟောတော့တရားဟောဝစီကံမလုပ်ရဘူးတပ္ပတော်တာခါသိန်းတော့အပြစ်ကိုခူးဆက်ရတယ်အပြစ်ဖြစ်နေလို့ရှိရင်အဲ့ဒါဝစီကံရဲ့အပြစ်ပေါ့ငါတို့ပြောတာမှားသလားမှားပါဘူးဗျာအဲ့ဒါဝစီကံအပြစ်မရှိတော့ဘူးကိုပြောတာအပြစ်တွေရှိနေပြီအဲ့မှားတာရှိတယ်အဲ့ရလို့ရှိရင်ကိုခံမြင်တာကဘာတော့မနောကံသာပါတယ်အဲ့လိုမရှိမှာအတန်ဆိုတာဘာယုတ်တော့တတယုတ်
ตัตเถสะอตันโลกุลีโสสังวิสสะอตันโลกุลีปะสานาติติอีปะสานาติติอะละผิดตัวเลยนานามาสิทธิ์ท้าไล่ตัวอตันโลกุลีตัดผิดตัวเลยสมมุติอตันเนี่ยไม่ติยังตุลกาสกาผิดตัวเลยตุลกาก็ပြောเลยบดุก็ပြောเลยเบวก็ပြောเลยเอ้ยผิดตัวเอ้าแล้วโดดินตรีตังวรังอาเปสติเปโดดินตระมา ต้องซี้ไล่ตากูแลไม่เปล่าไปเป็นดีเลยไอ้นี่ก็ไม่รู้ย่าตาเนี่ยมาอตันเนี่ยมาหลูฤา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 
干出了路的阿的西里啦那种大地萨不萨那地说上大地萨不萨那地大地萨阿丹罗古里大地萨阿丹罗古里不萨那地第一不萨那地第一阿丹萨巴中巴佑中这个萨佑这个标准是阿丹啊这张不得有我碰的把这第六天路地路线最讲究的物质占有，摩天南路的物质占有，好个啦。哎来，一地路旁说有过地的还没有，好个啦。哎哎路嘛，哎有过地比说我们那里有地啦。有。对。我们那里没有路线，老板说了，肯定要比没标不啦。阿丹曼的人多大的话你出地的啦对呀哎路出多的马上乌拉罕的啦哎路罕公的就是一样的最好哎阿丹那边的地步不如了不好不啦哦我在巴黎带他妈努班那在巴黎带阿丹说他有没不啦哎，有路出来就行，没拿来嘛。没啥这些要对的啦，没啥个要对，爬不了么？缺的喽。哎，咱们没多大的缺的啦，阿古多的啦，古多的啦。阿咱阿巴的阿龙。哎，阿龙嘛，阿咱说比阿个大了。比阿个大说孤独后对啦阿孤独后对啦比如说那帮人们要哭比阿个大说哎呦也比大将大地萨不萨那地阿当六百地啦比阿个大说那帮要哭的好个啦孤独阿孤独没吃到呢哎呦妈呀该多讲究